ဘာကန့်ဒေတာရှိဥရုချောင်းအနီးမြေစာဆွမြင့်ခြင်းမပြုကြဖို့ကချင်ပြည်နယ်ဝန်ကြီးချုပ်ကပြောကြားထားပေမယ့်ဥရုချောင်းတွင်ဆက်ရန်များကြီးတွေနဲ့တရားမဝင်ကြောက်စိမ့်တုဖော်မှုတွေပြုလုပ်နေတာတွေ့ရတယ်လို့ဘာကန့်မဲဆန္ဒနဲ့အမှန်တင်မှပြည်နယ်လွှတ်တော်ကိုယ်စားလှယ်ဥဒါရှိလဆိုင်ကပြောပါရယ်ဥပဒေအရဥရုချောင်းအနီးပေ300ပတ်လည်မှာကြောက်စိမ့်တုဖော်ခြင်းလုပ်ငန်းတွေမဆောင်ရွက်ဖို့တားမြစ်ထားတဲ့အပြင်ဧပြီလ5ရက်နေ့ကပြုလုပ်တဲ့ကချင်ပြည်နယ်ဝန်ကြီးချုပ်ဒေါက်တာခတ်အောင်နဲ့ဘာကန့်ရှိကြောက်မြရဲနယ်လုပ်ငန်းရှင်တွေတွေ့ဆုံပွဲမှာဝန်ကြီးချုပ်ကကြောက်စိမ့်တူဖော်နေတဲ့ကုမ္ပဏီတွေအနေနဲ့ဥရုချောင်းအနီးညေစာဆွမြင့်ခြင်းမပြုကြဖို့ပြောကြားခဲ့ပါတယ်။တဘာဝပတ်ဝန်းကျင်ထိခိုက်ပျက်စီးမှုကြောင့်ဖားကန့်ဒေသရှိဥရုချောင်းအနီးညေစာဆွမြင့်ခြင်းမပြုကြရန်ကချင်ပြည်နယ်ဝန်ကြီးချုပ်ကပြောကြားထားပေမဲ့ဥရုချောင်းအတွင်းမှာဆက်ရန်များတွေနဲ့တရားမဝင်ကြောက်စိမ့်တူဖော်မှုပြုလုပ်နေကြောင်းဖားကန့်မဲဆန္ဒနဲ့အမှတ်နှစ်မှာပြည်နယ်လွှတ်တော်ကိုယ်စားလှယ်ဥဒါရှိလဆိုင်ကပြောပါတယ်။စတမအကြိမ်လွှတ်တော်တက်နေတဲ့အချိန်မှာအောင်ပါလီဘက်ကရွာသားတွေကနေပြီးမှကျွန်တော်ကိုပေါ့နော်ဒါဖုံးဆက်အကြောင်းကြားတယ်ဖုံးဆက်အကြောင်းကြားရတဲ့အကြောင်းရင်းကတော့ဒါတို့ဥရုချောင်းဒီကန်စီနဲ့ကျွန်တော်တို့ကန်စီနဲ့အောင်ပါလီကြားမှာရှိတဲ့ဒီကျိုးတရာအထက်လေးနားမှာဥရုချောင်းအလယ်တက်တက်မှာဒီကြောက်စိမ့်တူးဖော်နေတယ်ဆိုတဲ့အကြောင်းအရာတွေဘက်ဖိုးရန်တရားတွေနဲ့တူးဖော်နေတယ်ဆိုပြီးမှဒါကျွန်တော်အကြောင်းကြားတယ်။တွားလိုက်တဲ့အချိန်မှာတကယ်ပဲကျွန်တော်ကိုဒီတာဝန်ပြီးတပီတူတယောက်ကနေမှပြောတဲ့အတိုင်းပဲဒီကန်စီနဲ့ဒီအောင်ပါလီကူးတဲ့ကျိုးတရာရဲ့အထက်လေးနားမှာအဲ့ဒီဥရုချောင်းထဲမှာတို့ကဒီဘက်ဖိုးတွေကိုကြတော့တို့အနေနဲ့ဘက်ဖိုးဒီရန်တရားကြတော့ဒီဘက်ဖိုးကတော့ဒီနစီတွေးလိုက်တယ်အဲအစင်းရောင်တစည်းနဲ့ဒီပန်းရောင်တစည်းပေါ့နော်ကျွန်တော်တို့လိမ္မော်ရောင်တစည်းပေါ့နစီတွေးတယ်နောက်အဲ့မှာငရံကောင်းလို့ခေါ်တဲ့ဒီမြေစာတင်ကားကြီးတစည်းတွေးတယ်ရေအလဲမှာကြတော့တို့ဟိုဒီမုံစုပ်ဆက်အကြီးကြီးတင်မှရေအလဲမှာတို့ဒီရေငုတ်ကျင်းပေါ့နော်ဒါလူတွေငုတ်ပြီးမှအောက်ဆီဂျင်နဲ့လူတွေအလုံးလုံးနေတာကိုကျွန်တော်တွေ့ရတယ်အဲဒါနဲ့ပတ်သက်ပြီးမှဒါဟာမဖြစ်တင့်ဘူးလို့ပေါ့နော်ဒါကျွန်တော်အနေနဲ့တော့ဒီလိုမြင်တာပေါ့နော်အဲဒါလည်းဒီကိစ္စနဲ့ပတ်သက်ပြီးမှလည်းကျွန်တော်ကဒီအကြောင်းအရာတွေကိုတပ်ပုံနဲ့တော့ကျွန်တော်တက်ဆိုင်ရာတွေကိုလည်းကျွန်တော်ဒီပေါ့နော်တက်ဆိုင်ရာတွေကိုလည်းကျွန်တော်ပြောကြားတာတို့တော့တိုင်းဒီလုပ်ငန်းတွေကိုကျွန်တော်ဟိုပေါ့နော်စာတွေတင်ပြတပ်ပုံနဲ့တော့တင်ပြသွားဖို့တော့အစီအစဉ်ရှိတယ်ဥရုချောင်းပြားဒေသတစ်ခုဖြစ်တဲ့လုံခင်းကျေးရွာအုပ်စုအထက်ကန်စီကျေးရွာနဲ့အောင်ပါလီကျေးရွာအနီးရှိဥရုချောင်းအလဲတွင်ဆက်ရန်များကြီးများဖြင့်တရားမဝင်ကြောက်စိမ့်တူဖော်မှုပြုလုပ်နေသလိုအဲ့လိုတူဖော်လုပ်ကိုင်ရမှာကြောက်စိမ့်သာမကရွှေလုပ်ငန်းများလည်းတူဖော်လုပ်ကိုင်လျက်ရှိတာကိုတွေ့ရတယ်လို့ဥဒါရှိလဆိုင်ကအခုလိုပြောပါတယ်။အစောပိုင်းကလေးကမြင်တွေ့နေခဲ့ပြီးဖြစ်စဉ်အရင်းငံမှာဒေသအတွင်းငြိမ်းချမ်းမှုမရှိသေးဘူးကိုအကြောင်းပြကကိုကျိုးရှာအမျက်ထုတ်နေကြတာဖြစ်တယ်လို့ဒေသခံတွေကပြောပါတယ်။